ဝါအာမံပြေရှံငါစီရှာဖွေပြုစုဆုံးမရေတော့ဖေလူမဝစပြုတဲ့တည်းဝါကြရိုက်တယ်မာရှိစင်ကလေးဟာနေတာတော့တမိတို့လူလောကရဲအစဉ်ပြေစွာရောက်လာနိုင်ရဲ့ချွတ်တွေးလို့ရှာဖွေအားရဲ့တမိဟေပေခေါ်တဲ့အတန်ဝန်တွင်နေဒီချာနေတယ်လေ ဖေဖေမြတ်တာတန်လေးတွေဖေဖေအာမန်တွေအတန်လိုင်းကတစ်စင်းနှလုံးသားတွေထိတာတော်သမီးတို့ခံစားကြရောင်းကြီး ရှာဖွေပြုစုဆုံးမရေတော့ဖေလူမဝစပြုတဲ့တည်းဝမ်းကြရိုက်တယ်မာရှိစင်ကလေးဟာနေတာတော့တမိတို့လူလောကရဲအစဉ်ပြေစွာရောက်လာနိုင်ရဲ့ချွတ်တွေးလို့ရှာဖွေအားရဲ့တမိဟေပေခေါ်တဲ့အတန်ဝန်တွင်နေဒီချာနေတယ်လေဖေဖေမြတ်တာတန်လေးတွေ ဖေဖေအာမန်တွင်အတန်လိုင်းကတစ်စင်းနှလုံးသားတွေထိတာတော်သမီးတို့ခံစားကြရောင်းနေတာတော်သမီးတို့လူလောကရဲ့မျက်နှာမငယ်ရွေးထွေးသောဖေဖေနေလဲနေမှုအဖေရှာဖွေညာလဲညာမှုအဖေရှာဖွေမိသားစုဘဝရဲ့ရှင်ရေတာတော်အရေးသမီးတို့အရေးအဖေအမြဲတွေ အဆတ်ထူးမရတဲ့နှလုံးသားဖေဖေမဟာရင်းကြီးလောကဝဲတော့ဖေဖေတရေကောင်းတယောက်လိုတိုက်ပွဲဝင်တော့ဖေအဖေကြီးစုအဖေမြစ်တာဖေဖေကယူနာကျင်နာမှုတွေလက်စီရခိုင်မှမို့လို့တာတော်ခရုံးမရစေဖေဖေ ဘယ်တောင်တွေဘလို့မြင်မစေဖေဖေမြတ်တာတရားအောင်နေဘယ်သမုဒ္ဒရာဘယ်ပြောချင်စေအဖေမြတ်တာထပ်သေးငယ်စေဘယ်ကနာရဘလို့ဝေးစေအဖေရဲ့မြတ်တာပေါ်ရည်ဘယ်လာမင်းကြီးဘလို့လာစေဖေဖေမြတ်တာအလင်းဖြာဝေး ဘလိုပဲလာပါစေဖေဖေနှလုံးသားလာမလာပါနိုင်ပေဘေကောင်းရင်ကြီးဘလိုပဲလာပါစေ Let's see if I can make it through.
the Moria, baby, your chimsy, a pimmy dark thing is he. Beganaya, Paluisi, a pimmy tapuri. Bella, mini, blue lazzi, pimmy ta, a limpia. ปานไหนมีเป็นกองยืนยิบลือเวลาวาสีเพเพนลงนาลับมาลาปานไหนมีเป็นกองยืนยิบลือเวลาวาสีเพเพนลงนาลับมาลาปา